ပကိုးတိုင်းဒေသကြီးကြောက်ချင်းမြို့နယ်မုံမြို့ရှိနေမြကန်တရင်များနဲ့မြို့ဝင်တန်တရာတို့ကို KNN အနေနဲ့ PDF အမိကန်အကြမ်းဖက်သမားများကအင်အား 1,500 ခန်းဖြင့်တိုက်ခတ်ခဲ့ပြီးမုံမြို့ကိုဒီဇင်ဘာလ3ရက်နေ့မှာတိမ်ပိုက်နိုင်ခဲ့ကြောင်းပြည်ဖြတ်မီဒီယာများကလူမှုကွန်ရက်စာမျက်နှာများပေါ်မှာမဟုတ်မမှန်လုတ်ချံပြီးတရင်အမှားများဖြန့်ချီဝါရဖြန့်နှင့်ရှိတာကိုတွေ့ရှိရပါတယ်ဖြစ်စဉ်အမှန်မှာ KNN အနေနဲ့ PDF အမိခံအကြမ်းဖက်သမားများကဒီဇင်ဘာလ3ရက်နေ့မနေ့ပိုင်းမှစပြီးမုံမျိုးရှိနေမြေခံတရင်တရင်ကိုတာလွန်အင်အားဖြင့်အလစ်အငိုက်ဝင်ရောက်တိုက်ခတ်ခဲ့တဲ့အတွက်တရင်ဌာနချုပ်ရှိအရာရှိစစ်သည်ရဲမီများကစနစ်တကျပြန်လည်ခုခံတိုက်ခတ်ခဲ့ရာထိတွေ့တိုက်ပွဲများဒီဇင်ဘာလ4ရက်နေ့လယ်ပိုင်းအထိပြင်းထန်စွာဖြစ်ပွားခဲ့ပါသည်အကြမ်းဖက်သမားများအနေဖြင့်ထိခိုက်ကြဆုံးမှုများပြားတော်လဲအင်အားထက်မှန်ဖြစ်တင်းပြီးတိုက်ခိုက်လာတဲ့အတွက်ညနေပိုင်းမှာမိသားစုဝင်များဘေးရန်တွေကင်းရှင်းစေရေးတင့်လျော်တဲ့နေရာကိုနေယူဟာအရာခိတ္တဆုတ်ခွာခဲ့ရပြီးအဆိုပါမိသားစုများကိုလုံခြုံစိတ်ချရတဲ့နေရာကိုလေကြောင်းကူညီဖြင့်စနစ်တကျပြောင်းရွှေ့ပေးခြင်းများဆောင်ရွက်ခဲ့ရပါတယ်အဆိုပါအကြံဖက်သမားများဝင်ရောက်တိုက်ခိုက်ခဲ့တဲ့နေရာကိုတပ်မတော်စစ်ကူစစ်ကြောင်းများဖြစ်တင်ပြီးလေကြောင်းပစ်ကူလက်နက်ကြီးပစ်ကူများရှာယူကဒီကနေ့ဒီဇင်ဘာလ5ရက်နေ့မနေ့ပိုင်းမှာစနစ်တကျစုဖွဲ့ပြီးပြန်လည်တိုက်ခတ်ခဲ့ရာအကြမ်းဖက်သမားများအကြအဆုံးများစွာဖြင့်နေလေပိုင်းမှာမြို့ရဲမြောက်ဖက်နဲ့အရှေ့ဘက်ကိုဖျို့ဖျဲဖြင့်ပြန်လည်ဆုတ်ခွာထွက်ပြေးသွားခဲ့ပြီးအကြမ်းဖက်သမားများခိတ္တဝင်ရောက်နေရာယူထားတဲ့နေမြေခံတရင်ကိုတပ်မတော်စစ်ကြောင်းများကပြန်လည်ထိန်းချုပ်သိမ်းပိုက်နိုင်ခဲ့ကမုံမြို့အတွင်းလုံခြုံရေးလုပ်ငန်းများဆက်လက်ရှင်းလင်းဆောင်ရွက်လျက်ရှိပါသည်ဖြစ်စဉ်မှာအကြံဖက်သမားများထံမှအလောင်းလက်နဲ့အချို့သိမ်းပိုက်ရရှိခဲ့ပြီးတိုက်ပွဲဖြစ်ပွားစဉ်တွင်ခိတ္တတင်းဆောင်စဉ်ထပ်မံထိတွေ့မှုဖြစ်ခဲ့ပြီးအရာရှိစစ်သည့်အချို့နှင့်မျိုးရင်းနေရဲမီအချို့တို့အကြံဖက်သမားများ၏ဖမ်းဆီးခြင်းခံရကအချို့အရာရှိစစ်သည့်ရဲမီများပြန်လည်လွတ်မြောက်ရေးအတွက်လေတမရော်စစ်ကြောင်းများကလိုက်လံရှင်းလင်းလျက်ရှိကြောင်းသိရှိရပါသည်ဒါအပြင်အကြံဖက်သမားများဟာဒီဇင်ဘာလ3ရက်မနေ့ပိုင်းကအဆိုပါနေမြေခံတရင်ကိုတိုက်ခတ်ခြင်းနဲ့တပြိုင်တည်းမှာအခြားနေမြေခံတရင်ကိုအဝေးမှနှောက်ရှက်ပစ်ခတ်ပြီး၎င်းဆက်သွယ်ရေးလမ်းကြောင်းပေါ်ရှိတန်တရာလုံခြုံရေးစခန်းကိုဝင်ရောက်တိုက်ခတ်ပြီး၎င်းမြို့မရဲစခန်းကိုဝင်ရောက်တိုက်ခတ်ပြီး၎င်းစစ်ကူမလာရောက်နိုင်စေရေးထိန်းချုပ်နှောက်ရှက်တိုက်ခတ်မှုများပြုလုပ်ခဲ့ရာမြို့တွင်လုံခြုံရေးဆောင်ရွက်တဲ့တမရော်စစ်ကြောင်းနဲ့ထိတွေ့လျက်အကြမ်းဖက်သမားများထိခိုက်ဒဏ်ရာရမှုများစွာဖြင့်ပြန်လည်ဆုတ်ခွာသွားခဲ့ပါသည်။သို့သောအကြမ်းဖက်အားပေးတရားမဝင်မီဒီယာများအနေဖြင့်ဒီဇင်ဘာလ3ရက်နေ့မှာမုံမျိုးရှိတရင်များကို၎င်းမြို့ဝင်တန်တရာနှင့်မုံမျိုးတို့ကို၎င်းအင်အား 1,500 ခန်းဖြင့်သိမ်းပိုက်နိုင်ခဲ့ကြောင်းတရင်အမှားများလှုပ်ကြံထွက်လွင့်ပြီးပြည်သူလူထုစိုးရိမ်ကြောက်ရွံ့စေရန်နဲ့ဒေသတည်ငြိမ်မှုပြတ်ပြားစေရန်ဖန်တီးခဲ့ကြောင်းတွေ့ရှိရပါသည်။သို့ဖြစ်၍အကြမ်းဖက်အားပေးတရားမဝင်မီဒီယာများရဲ့လုတ်ချံတရင်အမှားများပေါ်တိုင်းသားပြည်သူများသတိပြုနိုင်မရန်နဲ့တပ်မတော်စစ်ကြောင်းများအနေဖြင့်အဆိုပါဒေသတည်ငြိမ်အေးချမ်းရေးတွေလိုအပ်တဲ့ပြန်လည်တုံ့ပြန်တိုက်ခတ်ခြင်းများဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့သတင်းရရှိပါရရှင်။